ဟယ်လိုမင်္ဂလာပါဘောမင်မာဖေ့စ်ဘွတ်ပေးနေယူတျူဘ်ချန်နယ်တွေကနေပြီးတော့ပြန်လဲကြိုဆိုလိုက်ပါတယ်တကယ်တော့ဘောလုံးကဘာဟာအားအသင့်ဆိုင်နဲ့ပြည့်နေနေတာပါအချိန်မရွေးရင်တက်ရှုံမွေးရအတွင်းကိုတွေတွေ့ယူသွားနိုင်တယ်ပရိသတ်တွေကိုဝမ်းနဲ့စင်နိုင်တယ်ညရေးကြစေနိုင်တယ်အားအသင့်ပြီးတော့မင်းသက်သွားစေနိုင်တယ်လက်နက်ပုတ်ပြီးတော့ကိုတွေ့ယူမှုတွေမှာတွေ့ကြုံရမှာဖြစ်ပါတယ
ဝတ္ထု 3 ခုကလည်းရှင်းနေခဲ့ပါတယ်အဲ့ဒါတွေကဘာတွေများပါလဲကြီးကျယ်လာတဲ့စုစိတ်တွေဖြစ်လေမလားမဟုတ်ပါဘူးเนาะအဖြစ်လေးကိုသိရှိဖို့အတွက်ဒီနေ့ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးဖို့တိုက်တွန်းလိုက်ပါတယ်ပထမအဆုံးဘောလုံးကပ္ပရဲ့ဒနာယီဆန်ရဲ့အရာဝတ္ထုကဘာများဖြစ်မလဲအဲ့ဒါကတော့မျက်မှန်တစ်လက်ပါဟုတ်ပါတယ်ကစားသမားကြီးအက်ဂယ်ဒေးဗစ်ဝစ်စင်ကစားခဲ့တဲ့မျက်မှန်ပဲ
अनेंगे खखे बाले में एगा डेविस हा एजेट एसी मिलान जुबिंटे इंटर मिलान सारे नमेजो अतेनो मा कसा के बुरे नेदालैंड कसा दमा टू फिर बिरो स्पाते मा लायक कसा के बुरा जा प्रीमियर लीग प्रीतदि ने मसेन ने कसा दमा टू ले फिर पारे एगा डेविस हा पिसों ने क्विन ले कसा दमा टू फिर बिरो यमन वसेमी कसा रे तुये पोंसन जा टमु टूचा निया फिर पारे एगा डेविस हा 1995 खुने मा मटोडसा फिर बिरो मेसी ठिकै के यागा ने दसे ये टिन फिर तोगे रा फिर पारे 1996 खुने मा रो मेसी ख्वैसे खया बिरो एरी छिन गा नी साटेमी सियान वे ठौक खन जान ने अटू बोलोंग गजा या मा म्यमन टप बिरो मा साटेन गजा गे रा फिर पारे नाउ बाय मा बोलोंग को अछे पिउ बिरो गजा या रे बोलोंग गजा नी मा एगा डेविस से म्यमन वसिन गजा मु गा टू चा मु खुलो फिर लाबी 2003 खुने गा फ्यान छि गे रे फीबा गेम ख्वे मा सो यिन म्यमन टप था रे एगा डेविस को कवा फुटू रे मा ठे द्वें चिन्या गे बारे बोलोंग बाय दुरिया म्या जनाई सन ने अया फि युए छे थारा गा रो प्रीमियर लीग गनवेन गोदमा जी पीटर चेप वसन ने गाउसो बे फि बारे पीटर चेप गाउसो वसन मी गो फान चैन मटामी गा गोदमा टिया अने ने गाउसो जी वसन मी गो फान नी वो सोरा बदू गा मा चोटिन ट्वे डो था ने मवे मशि बाओ दाबे मे अछैन तन नो तमाई विन गाउसो जी गा ठप पोर ला गे या बारे 2006 ခုနှစ်အောက်တိုဘာ14ရက်ရေဒီယန်သင်းနဲ့ကစားခဲ့တဲ့ပရီးမီးယားလိပ်ပွဲစမှာပြန်ဘက်တိုက်စမှုစတီဖင်ဟန့်ရဲ့ဒူးကောင်နဲ့ပီတာချက်ရဲ့ဦးကောင်တို့ထိခိုက်သွားမိခဲ့ပြီးတော့ပီတာချက်ရဲ့ဦးကောင်ခွန်အကွဲသွားခဲ့ပါတယ်။9မိနစ်လောက်ကုသမှုအပြီးမှာတော့ပီတာချက်ကိုစေးရုံကိုချက်ချင်းတင်မှုခဲ့ရပြီးအရေးပေါ်ခွဲစိတ်ကုသမှုပြုလုပ်ခဲ့ရပါတယ်။စေးရုံမှာဆဲရဲခန့်ကြာခဲ့တဲ့ပီတာချက်အနေနဲ့ဦးကောင်ကိုကွဲအပ်သွားခဲ့တာကြောင့်ကစားသမားဘော့ပြန်လည်စတင်မှုမလွယ်ကူနိုင်ဘူးလို့ထင်မှတ်ခဲ့ကြပေမဲ့အထူးစီမံပြုလုပ်ထားတဲ့ခေါင်းဆောင်အကာအကွယ်နဲ့ပီတာချက်ကရခိုင်စိတ်နဲ့တစ်ခုပြန်လဲရောက်ရှိလာခဲ့ပါတယ်။အဲဒီနောက်မှာတော့ပီတာချက်ဟာခေါင်းဆောင်ကြီးကိုဝတ်ဆင်ကစားရတဲ့တမိုင်းဝင်အောင်မြင်မှုတွေကိုရေးထိုးနိုင်ခဲ့တာပဲဖြစ်ပါတယ်။ကနဝင်ကိုသမားတအုပ်အနေနဲ့ကနဝင်မြောက်အောင်မြင်မှုတွေမှာခေါင်းဆောင်ကြီးတခုဟာကနဝင်မြောက်စွာပါဝင်နေခဲ့တယ်လို့ဆိုရမှာပါ။ဘောလုံးကပါရဲ့တနအိဆန်းတဲ့အရာဝတ္ထုဖြစ်နောက်ဆုံးရွေးချယ်ထားတဲ့အရာကတော့ကျောနံပါတ်ခရင်ပါအင်ကြီးလက်ရှိပဲဖြစ်ပါတယ်။အင်ကြီးလက်ရှိကိုဘောလုံးသမားအများစုဝတ်ဆင်တာကိုအမြဲလိုလိုတွေ့မြင်နေရတာကြောင့်တဟာတနအိဖြစ်လောက်စရာမရှိဘူးလို့ပရိသတ်တို့အနေနဲ့ထင်မိမှာပါ။လက်ရှိအင်ကြီးပဲဆိုရင်တော့တနအိမဖြစ်ပါဘူး။နောက်ကျောမှာနံပါတ်ခရင်ပါဝင်ဖို့လိုအပ်ပါအောင်မယ်။ David Beckham, Anthony Griezmann, Sergio Ronaldo နဲ့ Eric Cantona တို့ကအမြဲတမ်းလက်ရှိအင်ကြီးကိုဝတ်ဆင်နေရှိပြီးတော့တိုက်ဆိုင်စွာနဲ့ပဲသူတို့ရဲ့ကျောနံပါတ်တွေကလည်းနံပါတ်ခရင်တွေကြီးပဲဖြစ်ပါတယ်။အားလုံးကတော့ဘောလုံးသမိုင်းမှာမှတ်တိုင်နဲ့အတီးတီးစိုက်ထူထားနိုင်ကြတဲ့သူတွေဖြစ်ပြီးနံပါတ်ခရင်ဝတ်ဆင်ကြတဲ့သူတိုင်းအင်ကြီးလက်ရှိဝတ်ဆင်လို့ရှိတာကလည်းထူးခြားနေပါတယ်။ခရစ်မန်ကတော့လက်ရှိအင်ကြီးရွေးချယ်ဝတ်ဆင်ခဲ့တဲ့အပေါ်မှာကျွန်တော်ဆံမြကစားသမားကဒေးဗစ်ဘက်ခမ်းမှာဒေးဗစ်ဘက်ခမ်းလက်ရှိအင်ကြီးဝတ်လို့ကျွန်တော်လည်းရွေးချယ်ပြီးတော့လိုက်ဝတ်တာပါ။သူကကွင်းထဲနဲ့ကွင်းပြင်မှာအစင်တန်းတစ်ခုရှိတဲ့ကစားသမားပါ။သူ့ရဲ့ညာချစ်တော်လိုမျိုးဘယ်ကစားသမားမှမရှိပါဘူးလို့ပြောဆိုခဲ့ပါတယ်။ဟုတ်ကဲ့ပါအခုတင်ဆက်ပေးခဲ့တာကတော့ဘောလုံးကပါရဲ့တနားရီဆက်ဆက်အရာဝတ္ထုသုံးခုအကြောင်းပဲဖြစ်ပါတယ်။တခြားသောဘောလုံးကပါရဲ့ထူးခြားလာတဲ့အရာဝတ္ထုတွေရှိမယ်ဆိုရင်လည်းပြည်သူတို့ကပြပြပေးပါအောင်လို့တောင်းဆိုချင်ပါတယ်။နောက်ထပ်တင်ဆက်ပေးမယ့်ဗီဒီယိုမှာပြန်လည်ဆောင်တွေ့ပါမယ်။